ကျွန်တော်တို့ဆက်စားခြင်းတွေ့ဖူးလေခြင်းငန်းခြေထောက်လေးကိုပုံမြောက်လိုက်ချလိုက်အပုံမြောက်လိုက်ချလိုက်တတလေးပဲเนาะအဲ့တိုင်းလေးပဲခြေထောက်လေးတွေနဲ့တွေ့ဖူးသွားအောင်ဒီဥစားလေးကိုအခါ20လုပ်ပြပါเนาအော်ဘီပက်ပြောင်းမယ်เนาะတူတူပဲခြေထောက်လေးကိုအပေါ်ကိုမြောက်လိုက်ချလိုက်ဒီအတိုင်းလေးပဲတွေးပူလေးခြေကန်လေးလုံမယ်အခါ20လုပ်ပေးပါကျွန်တော်တို့အရှိတ်ဘက်ကအောက်ပိုင်းလုံးဝမလုပ်ထားဘူးအပေါ်ပိုင်းနဲ့ပိုင်းတယ်ပြီးသွားတယ်ဒီကိုလုံးအပေါ်ပိုင်းပိုင်ပေါ့เนาะဒါကြောင့်မလို့ဒီတပတ်မှာကျွန်တော်တို့ကဒီကိုလုံးနဲ့အောက်ပိုင်းနဲ့ကိုပေါင်ကပေါင်ကြီးပဲတည်တံပေါ့ဒီနေ့သွားတဲ့ဟာပေါင်ကြီးပဲတည်တံပြီးလို့ရှိရင်မနေ့ဖြန်ကအောက်ပိုင်းလေးတွေအဲ့လိုမျိုးလေးသွားမယ်เนาะအောက်ပိုင်းပိုများသွားမှာပေါ့ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်ထိုင်ထားဒါမဲ့နည်းနည်းလေးပဲထိုင်မယ်တွေးပူလေးခြင်းငန်းဆိုတော့အောက်ထိမထိုင်ဘူးဒီတိုင်းလေးပဲထိုင်မယ်ထိုင်ပြီးထရုံပဲအခါ20လုံးမယ်เนาะကျွန်တော်တို့ဘာလို့ဒီတပတ်မှာအောက်ပိုင်းကိုပို့သွားလဲဆိုရင်ကျွန်တော်တို့ရဲ့တင်တန်းသားလေးတွေကအောက်ပိုင်းပို့ချခြင်းနဲ့လို့ပို့များတာပေါ့เนาะအားကြောင့်မလို့အရှိတပတ်ကလည်းအောက်ပိုင်းမလုပ်ထားဘူးဒါကြောင့်ဒီတပတ်ကိုအောက်ပိုင်းပို့လုံးမယ်ကျွန်တော်ကိုယ်တိုင်လည်းအောက်ပိုင်းကိုပို့ချခြင်းနဲ့ထဲကပါတယ်ကျွန်တော်ကအောက်ပိုင်းပို့ကြီးတဲ့ထဲကပါလို့ပါပြနတော့မယ့်တခုကလေးပုံတစ်ပုံလောက်ထိုင်မယ်ခြေတော့ကိုဟိုဖက်ဒီဖက်အဲ့လိုမျိုးသွားယုံမယ်เนาะအဲ့တိုင်းလေးပဲတစ်ခါညာတစ်ခါကိုတင့်အတူတူပဲအခါ20သွားမယ်เนาะသွေးပူလေးခြင်းငန်းလုပ်တဲ့အချိန်မှာကျွန်တော်တို့ရန်ခတ်တဲ့ဟာလေးနဲ့မဟုတ်ဘဲနဲ့လွယ်တဲ့ဟာလေးနဲ့နည်းနည်းလေးခြေတော့မှာသွေးလည်ပတ်မှုလေးတွေကောင်းအောင်လုပ်လိုက်တယ်ပြီးမှနည်းနည်းလေးခတ်တဲ့ဟာလေးတွေလာမယ်ဒီနေ့ကနည်းနည်းညောင်းတာပေါ့ဒါမဲ့အရင်ကတော့မဟုတ်ပါဘူးเนาะအလုံးလုံးနိုင်မယ်လို့ကျွန်တော်ထင်တာပဲကျွန်တော်တို့ရဲ့လေးချင်းငန်းနေစားလို့တော့မယ်เนาะဆက်စားချင်းကျွန်တော်တို့ထိုင်ထားထားတဲ့ချိန်မှာဒူကောင်းတဲ့တောင်ဆင်ရှိမှာထိတဲ့ဟာလေးကိုသွားမယ်အဲ့တိုင်လေးကိုအခါ20လုံးမယ်เนาะကဲစားပါမယ်ဒီတိုင်လေးကိုလုပ်ပေးပါကျွန်တော်ဒီနေ့လေးချင်းငန်းလေးတွေကအစပိုင်းမှာထိုင်ထားလေးနေနေများမယ်ပြီးမှကျွန်တော်တို့ထိုင်ထားလို့လို့ပေါင်းတော့အီလဲနေပြီဆိုမှချားဟာလေးတွေနဲ့ပြန်ပြီးတော့ရောပြီးသွားမယ်เนาะမိတ်ဆွေတို့ကျွန်တော်ကတော့20 20လောက်သွားမယ်မိတ်ဆွေကတကယ်လို့20မိတ်ဆွေတို့နဲ့များနေတယ်15 18ကိုအစီအပြီးတလောက်လေးလုံเนาะဒီနေ့လေးချင်းငန်းကထိုင်ထလေးနည်းနည်းများမယ်ဒါကြောင့်မို့ထိုင်ထကိုစတိုက်သွားမယ်စားထိုင်ထလို့ရင်းနဲ့ဂျားထဲမှာတခုကိုညှက်လိုက်တယ်အခုလိုမျိုးဒူကောင်းတောင်ဆင်ထီတာလို့ခဏနေနောက်လုံးမဲ့ဟာပေါင်မြောက်တာလို့အဲ့ဒါလေးတွေညှက်ထဲလိုက်တော့ခါကျတော့ထိုင်ထလို့တဲ့အချိန်မှာပို့ပြီးတော့လုံနိုင်သွားမယ်အဲ့ဒါမှဟိုပုံပြက်ပန်းပြက်မဖြစ်ဘူးပြီးလို့ရှိရင်ထိုင်ထကမမှန်လို့ရှိရင်လေးပေါင်ရမ်းတုတ်တယ်လေးတွေနည်းနည်းများမယ်เนาะ2ဒါပြီးလို့ရှင်လဲထိုင်ထားနေပဲသွားမယ်1
ဟုတ်ပြီဒေါစာလေးတွေပြီးတဲ့ချိန်မှာကျွန်တော်တို့ဘာကိုလုပ်မလဲဆိုရင်ထိုင်ထားထိုင်ပြီးတော့ထားတဲ့ချိန်မှာခြေထောက်ကိုဘေးကိုအပေါ်မြောက်လိုက်တယ်ပြန်ချတယ်အဲ့တိုင်းလေးပဲသွားမယ်နော်အဲ့တိုင်းလေးကိုအခါ20လုပ်မယ်ခြေထောက်ကပခုံးနဲ့နည်းနည်းကြည်ကြည်လေးကားမယ်ခြေဖမိုးဒူကောင်းကအပြင်ကိုဦးတည်သွားမယ်ထိုင်လိုက်မယ်ထားတဲ့ချိန်မှာခြေထောက်အပေါ်ကိုမြောက်လိုက်မယ်ပြီးရင်ပြန်ထိုင်မယ်လက်လေးကကျွန်တော်လိုမျိုးနည်းနည်းလေးလှုပ်ပေးနေတယ်ဆိုလို့ရှိရင်လက်မောင်းလေးတွေအစီလေးတွေလည်းနည်းနည်းလေးထိရောက်တာပေါ့နော်ဒီအတိုင်းလေးကိုအတူတူပဲမိတ်ဆွေတို့15 18 20ကိုနိုင်တလောက်သွားမယ်ဘာဖြစ်လို့လဲဆိုကျွန်တော်ကစတိုက်သွားမှာစတိုက်သွားမဲ့လူအတွက်ကရှေ့ရလဲ20အခု20နောက်ထပ်20ဆိုတော့60အဲ့လိုမျိုးတချို့မိတ်ဆွေတွေအတွက်ကြာအလောက်တိမလုံနိုင်ဘူးဒါကြောင့်မလို့ကိုနိုင်တလောက်လေး15ခါပဲလုပ်ပြီးတော့9ခါလောက်စောင့်နေလိုက်ပြီးတော့နောက်တစ်ခါနောက်ဖက်ပြောင်းတဲ့ခါမှာကျွန်တော်နဲ့လိုက်လို့ရတယ်နော်ဟုတ်ပြီကျွန်တော်ဒီဖက်ခြေထောက်ကိုပြောင်းမယ်เนาะခြေထောက်ဖက်ပြောင်းမယ်အတူတူပဲထိုင်ထားပြီးရင်ခြေထောက်လေးကိုမြောက်လိုက်ချလိုက်ထိမ့်ပြီးတော့သွားမယ်ထိမ့်ပြီးတော့ချမယ်လုံးဝအလွတ်ကြီးချလိုက်တာမဟုတ်ဘူးเนาะအခါ20လောက်ပြီးပါကိုနိုင်တလောက်ပါကိုနိုင်တလောက်လောက်ပြီးเนาะနောက်သွားမယ်ဟာလဲထိုင်ထားပါတစ်ဟုတ်ပြီကျွန်တော်ခြေထောက်လေးတွေနည်းနည်းတုံပေးခါပေးမယ်ပြီးနောက်သွားမယ်တစ်ခုခါဖြာရဲ့ဟိုဘက်ဒီဘက်ဖြာရဲ့တစ်ဖက်မှာရှေ့ဘက်မှာကျွန်တော်တို့က90ဒီဂရီနောက်ဘက်ကခြေထောက်ကဒူးထောင်မှာဒါမဲ့ကျွန်တော်တို့ကဖြာရဲ့ဟိုဘက်ဒီဘက်ကနေတွားလိုက်တယ်လဲမကြအောင်တတိထားပေးပါကျွန်တော်တို့အရှေ့ရခြေထောက်ကဒူးကခြေဖမိုးကိုမကြုံစေနဲ့အနောက်ကဝိတ်ကလည်းအကုန်လုံးအနောက်မှာတွားကြမယ်နော်အနောက်ကခြေထောက်နဲ့အနောက်ကပေါင်နဲ့အနောက်ကတင်မှာဝိတ်ကတွားကြမယ်အရှေ့ရခြေထောက်မှာမဟုတ်ဘူးပြီးရင်ကျွန်တော်တို့ဒီတိုင်းလေးပဲထိုင်ထားလုပ်လိုက်ရင်ရပြီနော်ဒီဥစ္စာလေးကိုအခါ20လုပ်ပေးပါဒါကတော်တော်ညောင်းတယ်ဒါကြောင့်မို့တကယ်လို့အခါ20စက်တိုင်းမရဘူးမိတ်ဆွေတို့ရှစ်ခါလောက်လုပ်မယ်ခဏနားမယ်ပြီးနောက်ထပ်ရှစ်ခါလောက်လုပ်မယ်အဆင်ပြေရင်နော်ဒါမှမဟုတ်ရင်15ခါလောက်လုပ်မယ်အဆင်ပြေပါတယ်3 2ဟုတ်ပြီကျွန်တော်တို့တော်တော်ညောင်းနေเนาะခြေထောက်လေးနည်းနည်းတုံပေးပါခါပေးပါပြီးရင်ပတ်ပြောင်းမယ်เนาะကျွန်တော်တရုပ်ဆောင်လုပ်တဲ့ချိန်မှာလဲမကြအောင်လို့တတိထားပါကျွန်တော်လည်းခဏခဏလေးလဲကြမှုဖြစ်တယ်ဘာလို့ဆိုခြေထောက်ကအရှင်းအောင်လို့မျိုး crossing ဖြစ်နေတော့ခါကြနည်းနည်းလေးတော့လေလဲကြမှုဘာညာဖြစ်တတ်တယ်ထိမ့်ပြီးတော့သွားပါเนาะဒီဘက်ကိုလည်းကျွန်တော်တို့ကိုနိုင်တလောက်လေးလုပ်ပေးပါဖြစ်နိုင်ရင်အခါ20 15 18အဲ့လိုမျိုးလေးတော့လုပ်ပေးပါเนาะဟုတ်ပြီကျွန်တော်တို့ထိုင်ထဆက်သွားဖို့အဆင်မပြေတော့ဘူးတင်းနန်းသားလေးတွေကထိုင်ထဆက်လို့ရင်မလုံနိုင်တော့ဘူးခြေထောက်ဒူးတွေပေါင်နေတုံနေပြီဒါကြောင့်ထိုင်ထမဟုတ်တဲ့ဟာလေးတခုကြားထဲမှာညှစ်လိုက်မယ်လဲလိုက်မယ်လက်ကအနောက်ကိုထောက်ထားမယ်ပြီးလို့ရှိရင်ခြေထောက်ကဖြန့်ဖြောင့်လေးနဲ့အပေါ်အောင်နည်းနည်းကစားပေးလိုက်အဲ့ဒီပုံစံလေးအတိုင်းပဲသွားမယ်နော်ဒီဥစ္စာလေးကိုကျွန်တော်တို့အခါ20လုပ်ပြီးပါဒါလေးကိုအရင်မြန်ကြမလို့ဘူးဖြည်းဖြည်းလေးနဲ့ပဲသွားမယ်နော်
နှစ်တဟုတ်ပြီကျွန်တော်တို့ဒါပြီးလို့ရှိရင်ထိုင်ထလေးတွေပြန်လာမယ်เนาะထိုင်ထလေးတွေပြန်လာမယ်ဒီတစ်ခါထွားမယ့်ဟာကခြေတော့ကိုကြည်ကြည်လေးကားမယ်ပြီးညာဖက်ဖက်ဖက်ပဲပဲဖြစ်ဖြစ်စောင်းပြီးတော့ထိုင်မယ်တနှစ်ပြန်ထလိုက်တဲ့ချိန်မှာခြေတော့လေးကလာပြီးတော့အရှိဖက်အရှိ45ဒီဂရီဘေးတစောင်းကိုတွားတာเนาะအဲ့ဒီဥစ္စာကိုတွားတဲ့ချိန်မှာခြေတော့ရဲ့ပေါင်ရဲ့အရှိကအစီလေးတွေချပေးတာထိုင်တဲ့ချိန်မှာပေါင်ရဲ့ဘေးရအစီလေးတွေရဲ့ပြီးလို့ရှိရင်တင်ကိုပြည့်စီတာအဲ့တိုင်လေးတွားမယ်เนาะဒီဥစ္စာလေးကိုကျွန်တော်တို့အခါ20လောက်ပေးပါဒါကနည်းနည်းလေးလဲညောင်းမယ်နည်းနည်းမလဲကြအောင်လို့လည်းကြိုးစားရမယ်เนาะဒီတစ်ခုကအောက်ကိုထိုင်လိုက်တဲ့ချိန်မှာထိုင်တဲ့ဖက်ကခြေတော့ရယ်ပေါင်ရင်းပေါ့ပြီးလို့ရှိရင်တင်ရယ်တင်ဘေးကထိုင်နေတဲ့လူတွေဆိုအဲ့နာမှာတင်းနေလိမ့်မယ်เนาะပြီးရင်ထိုင်လိုက်ရတာနှစ်ချက်ဆိုတော့သူကပို့ပြီးတော့ထိတယ်တိလားပြီးရပေါ်ကိုပြန်ရက်လိုက်တဲ့ချိန်မှာခြေတော့ရှေ့သွားတဲ့ချိန်မှာအဲ့ဒီပေါင်ရဲ့အတွင်းကအစီလေးတွေကိုချပေးရဒါကြောင့်ဒီတစ်ခုကနှစ်မျိုးကိုပေါင်ထားပါเนาะနှစ်မျိုးကိုပေါင်ပြီးတော့လှုပ်တယ်ဒီတင်သားလေးကိုတော်တော်လေးထိတယ်လေ့ကျင့်ခန်းလေးပါပေါင်ရောတင်ရောပေါ့ညောင်းလောက်ဘူးထင်တာပဲကျွန်တော်ကြားထက်တခြားဟာညက်ထားတော့လေနှစ်နောက်ဆုံးတစ်ခုပဲเนาะတက်ဟုတ်ပြီကျွန်တော်ရက်ထားတဲ့ခြေထောက်လေးကိုတုံပေးပါခါပေးပါနည်းနည်းလေးရမ်းပေးပါပြီးရင်အိုက်ဖက်ကိုပြန်ထိုင်မယ်เนาะခြေထောက်ကြည်ကြည်လေးကားမယ်ပြီးရင်ဒီဘက်ကိုထိုင်မယ်တင်းနဲ့ထားပြီးတော့ခါကြတော့ခြေထောက်ရှိသွားမယ်ဒီအတိုင်းလေးပဲကျွန်တော်တို့အခါ20လုပ်ပေးပါဒီဥစ္စာကိုအခါ20ရမယ်လို့ကျွန်တော်ထင်တယ်เนาะချင်တဲ့လူတင်နေတွေပြည့်ချင်တဲ့လူတွေအတွက်တော်တော်လေးအဆင်ပြေတယ်ဒီလေးချင်ကန်းကိုလှုပ်ရတာအရန်လည်းမခတ်ဘူးသူကလေပြန်ပြီးတော့ထိုင်ထလိုက်တဲ့ချိန်မှာပြန်ပြီးထလိုက်ရတယ်ခဏနားလိုက်ရတယ်ခြေထောက်လေးကရှေ့ကိုသွားလိုက်ရတယ်အဲဒါကြောင့်မလို့အရန်မခတ်တဲ့အတွက်ကျွန်တော်ကတော့အခါ20ရအောင်လှုပ်စေချင်တယ်တင်းတန်းသားတွေအားလုံးလည်းသူတို့ကအခါ20ရတယ်အရန်မခတ်တော့ခါကြတော့လေအဲဒါကြောင့်15ခါ18ခါမဟုတ်ဘဲနဲ့10ခါလှုပ်ခဏနားမဟုတ်ဘဲနဲ့20 the break ထဲရအောင်လို့ကြိုးစားပေးကြည့်နော်ဒါပေမဲ့နောက်တစ်ခုလည်းထိုင်ထပါပဲเนาะကျွန်တော်ထိုင်ထလေးတွေကြီးပဲစတိုက်သွားမယ်တက်ဟုတ်ပြီကျွန်တော်အခုသွားမယ့်တစ်ခုကခြေတော့ကိုကြည်ကြည်လေးကားမယ်ပြီးရင်ခြေဖမိုးက160 180 140ကိုရသလောက်လေးသွားမယ်ပြီးလို့ရှင်ကျွန်တော်တို့ထိုင်ထလုပ်မယ်เนาะလဲမကြအောင်တော့ထိုင်ထပေးပါထိုင်လိုက်မယ်အဆုံးထိပြီးရင်ထမယ်ဒီတိုင်းလေးပဲအခါ20လုပ်ပေးပါ20ပြည့်တဲ့ချိန်မှာကျွန်တော်တို့ပြန်ထိုင်ချမယ်ပြန်ထိုင်ထချတဲ့ချိန်မှာအဲ့ဒီနားလေးမှာရက်ပြီးတော့ခါကြတော့စိတ်ထဲမှာအခါ20ရေးเนาะဟုတ်ပြီကျွန်တော်နောက်သွားမှာဒီတိုင်းလေးပဲထိုင်နေမယ်စိတ်ထဲမှာအခါ20ရေးပေးပါเนาะဒီတိုင်းလေးပဲအခါ20ရေးပေးပါ
ပြီးအပူတွေတော်တော်ထွက်နေလောက်ပြီးထင်တယ်နော်ကျွန်တော်တို့အပူတွေထွက်နေမယ်နောက်သွားမယ့်ဟာလေးတွေကထိုင်ထားမဟုတ်တော့ဘူးထိုင်ထားတွေစတိုက်သွားတော့တော်တော်ညောင်းနေတယ်ကျွန်တော်တို့ထိုင်ထားမဟုတ်တဲ့ဟာလေးကြားထဲမှာနည်းနည်းလေးမြက်လိုက်မယ်နော်ထိုင်လိုက်မယ်ထိုင်လိုက်တဲ့အချိန်မှာလိုအပ်လို့ရှိရင်ဖြာကိုနဲ့ထပ်တုံထပ်ခင်းပေးပါကျွန်တော်တို့တင်ယူဆူတက်တဲ့မိတ်ဆွေတွေပြီးလို့ရှိရင်ကျွန်တော်ထိုင်ချပြီးလို့ရှိရင်ဒီခြေတောက်ကဖျင်းဖျောက်လေးနဲ့ဖျင်းဖျောက်လေးနဲ့ပုံမြောက်လိုက်အောက်ကိုချလိုက်ဒီတိုင်းလေးသွားမယ်နော်အရင်မခတ်ပါဘူးဒါလေးကိုအခါ20လုပ်ပေးပါကျွန်တော်တို့ပေါင်အရှိကကြွက်သားလေးတွေတင်းနေလိုက်မယ်အဲ့ဒီကကြွက်သားလေးတွေဖွံ့ဖြိုးအောင်လုပ်ပေးတာပါနော်ဟုတ်ပြီဖက်ပြောင်းမယ်တော့အတူတူပဲဟိုဖက်ကိုလည်းပေါင်လေးမြောင်းလိုက်ချလိုက်မြောင်းလိုက်ချလိုက်အခါ20လုပ်မယ်ကျွန်တော်တို့ပေါင်ရှေ့ရကြွက်သားလေးတွေတင်းနေမယ်နော်တင်းနေမှမှန်တာပါမြောက်တဲ့ချိန်ကအပေါ်ဆုံးကိုနိုင်တဲ့အထိကိုမြောက်ပေးပါဟုတ်ပြီပြီးရင်သွားမယ့်တစ်ခုကကျွန်တော်တို့ခြေတောက်ကလေးကိုဝါလုံးဝိုင်းမယ်ကျွန်တော်အပြင်ဖက်ကိုဝိုင်းမယ်เนาะအဲ့တိုင်းလေးပဲခြေတောက်လေးမြောက်ပြီးတော့အပြင်ဖက်ကိုဝါလုံးဝိုင်းမယ်အရက်မြန်စရာမလိုဘူးเนาะအရက်မြန်လို့ရှိရင်တိတ်မထီရဘူးဒါလေးကိုလည်းအခါ20လုပ်ပေးပါဟုတ်ပြီဒီဘက်ကိုပြီးတော့ကျွန်တော်တို့ဟိုဘက်ကိုပြောင်းမယ်เนาะဟိုဘက်ကိုလည်းအခါ20လုပ်ပေးပါဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကဒီဖက်ကိုလေခဏလုံးကအပြင်ဖက်ကိုလှည့်လို့ဝိုင်းလို့ရှိရင်အခုအတွင်းဖက်ကိုဝိုင်းမယ်ခဏအတွင်းဖက်ကိုဝိုင်းရင်အခုအပြင်ဖက်ကိုဝိုင်းမယ်အဲ့ဒီတိုင်းလေးပဲမတူထပ်ဖက်ကိုဝိုင်းတာသူကလေဝါလုံးဝိုင်းတာမတူထပ်ဖက်ကိုဝိုင်းလို့ရှိရင်ကျွန်တော်တို့ဟိုကွန်ထရိုးရတဲ့ကြွက်သားရဲ့နေရာမတူဘူးเนาะအတွင်းနဲ့အပြင်နဲ့ကွန်ထရိုးရမတူဘူးအဲ့ဒါကြောင့်မို့နှစ်ဖက်စလုံးကိုလှည့်ပြီးတော့လုပ်ပေးတာပါဟုတ်ပြီဒီအတိုင်းပဲဒီဖက်ပြီးရင်ဟိုဖက်ကိုသွားမယ်เนาะအတူတူပဲအခါ20လုပ်ပေးပါထိုင်ထားထက်တောင်ညောင်းနေတယ်လို့တင်းနှန်းသားလေးတွေညီးနေတယ်ဒီဥစ္စာလဲပြီးတော့မယ်ဒါပြီးရင်နောက်ထပ်တစ်ခုလုပ်ပြီးလို့ရှိရင်ဒီထိုင်ပြီးတော့ပေါင်မြင့်တဲ့ဟာလေးတွေပြီးတော့မယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ခြေတောက်ကိုအပေါ်မြောက်မယ်ပြီးဘေးကိုလာခဲ့မယ်ပြီးရင်ပြန်လာခဲ့မယ်ဒီတိုင်းလေးပဲဘေးကိုသွားလိုက်လာလိုက်ပဲเนาะမြောက်တဲ့အချိန်မှာကျွန်တော်တို့ခြေတောက်ကိုတင်းတင်းလေးနဲ့သွားမယ်တင်းတင်းလေးနဲ့သွားရင်ပူထိတယ်ဖော့ဖော့ရင်းနဲ့ဆိုရင်တိတ်မထိဘူးเนาะအဲ့ဒါလေးကိုလည်းအခါ20လုပ်ပေးပါဟုတ်ပြီဖက်ပြောင်းမယ်တော့အတူတူပဲခြေတောက်လေးနည်းနည်းမြင့်ပြီးတော့ဟိုဘက်ကိုသွားလိုက်ဒီဘက်ကိုပြန်လာလိုက်ကျွန်တော်တို့အခါ20လုပ်ပေးပါဒါလေးပြီးလို့ရှိရင်ထိုင်ပြီးတော့ပေါင်မြင့်တဲ့ဟာလေးတွေခြေတောက်မြောက်တဲ့ဟာလေးတွေပြီးသွားပြီးပြီးလို့ရှိရင်ထိုင်ထပြန်လာမယ်ဒါပေမဲ့နောက်ဆုံးတစ်ခုပဲအဲ့ထိုင်ထပြီးလို့ရှိရင်ဒီနေ့လေးချိန်ငန်းလေးရပြီးသွားပြီเนาะ
ုတ်ပြီတော်တော်ညောင်းနေပြီเนาะကျွန်တော်နောက်ဆုံးတစ်ခုလုပ်မယ်နောက်ဆုံးတစ်ခုထိုင်ထားနေသွားမယ်ခြေတောက်လေးကိုနည်းနည်းလေးကြည်ကြဲလေးကားမယ်ဖျားထဲနည်းနည်းလေးကျင်မယ်ပြီးထိုင်တဲ့ချိန်မှာလက်ကိုပုံမြောက်မယ်ထားတဲ့ချိန်မှာလက်ချမယ်အဲဒါလေးကိုသွားမယ်เนาะဒါလုပ်နေကြပါစမယ်ဒါလေးကိုအခါ20ရအောင်လုပ်ပေးပါဒါပြီးရင်ပြီးပြီဆိုတော့လေဟုတ်ဘူးလားမေဆွေတို့ကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်ပြောနေတာလေးတွေကျွန်တော်လုပ်နေတဲ့ program လေးတွေကိုတဘောကြရဲဆိုရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်เนาะ Facebook ကနေပြီးတော့ star လေးတွေကျေလေးတွေကိုပေးလို့ရတဲ့မေဆွေများကျွန်တော်ကို star လေးတွေကျေလေးတွေပေးပါအောင်เนาะကျေးဇူးများကြီးတင်ပါတယ်
ကြည့်ပေးပါ like စာပေးပါအောင်ဘိုင်ဘိုင်